ကျွန်တော်အတန်ဆိုပြီးတော့ဝတ်ပြုဖို့ခေါ်ကြဝတ်ပြုခေါ်ပြီးနောက်ပိုင်းမှာဆရာတရားစပြီးဟောတော့မယ့်အချိန်မှာငြင်းကြီးကျက်ငြင်းကြီးကျက်လှုပ်တဲ့ပုံမှာလှုပ်ချင်းလူတွေကလုံးဝပြေးဖို့လမ်းကိုမရှိတော့အကုန်လုံးဝုန်းနဲ့အကုန်ပြုတ်ကြတာဒီကျွန်တော်ဒီအမိုးအောက်ကိုရောက်တဲ့လူတွေကနည်းနည်းတက်တယ်ဘေးမှာပတ်လေထွက်ပြေးတဲ့လူကမလို့ဒီစောင်းဆုံးဒီထွက်ပြေးလာတဲ့3ယောက်ကလည်းဒီရှေ့ကမုတ်ပြေသွားတာနဲ့သူတို့ကပြီးပြီတေဆုံးတဲ့လူကလာပြီးတော့ကျွန်တော်တို့ဒီဝတ်ပြုတဲ့လူက85 80ပေါင်းနေတာဆိုဒီရှေ့ကတေဆုံးသွားတဲ့လူတွေက38ကျန်တာတွေကဒဏ်ရာရတဲ့လူက35 40ပေါင်းနေတာရှိတယ်တချို့ကလက်ဖြတ်ရတယ်တချို့ကကျိုးတယ်တချို့ကနှစ်ပိုင်းကျိုးတစ်ပိုင်းကျိုးပေါ့အဲ့လိုပုံစံမျိုးတချို့ကမျက်စိကထိခိုက်သွားတဲ့ပုံစံမျိုးခေါင်းပေါင်ကျတော့မျက်စိကထိခိုက်သွားတာရှိတယ်အဲ့ဒီဟာတွေကိုကျွန်တော်တို့3ရက်အတွင်းဒီအလောင်းတွေကိုအများဆုံးနည်းနဲ့ခေါ်နိုင်အောင်လို့သက်ဆိုင်ရာလဲလာတယ်ကျွန်တော်တို့လူငယ်တွေနဲ့ရောအဝေးကရွှေဘုံမုံရွာရွှေဘုံမုံရွာငကုံလူကြီးစသဖြင့်ကျွန်တော်တို့ဘေးမြို့တွေကအကူအညီတွေနဲ့လောင်းတွေကို3ရက်အတွင်းလောင်းပေါ်လို့ရတဲ့ဟာက30နဲ့9ဦးတူကိုကျွန်တော်တို့ကယ်ပြီးတော့ဆေးရုံပို့သူက2ရက်လောက်နေမှဆုံးအဲ့ကျွန်တော်တို့အားလုံး30နဲ့မှ8ဦးဘယ်လိုပြောမလဲ38ဦးအတွက်ကလည်းသူတို့အတွက်ကျွန်တော်လှုပ်ရှားရှိတဲ့ဟာနေချင်းပြီးတချို့လေနော်နောက်နေ့မှတွေ့တဲ့လူကနောက်နေ့နေချင်းပြီးစီချို့ဒီမှာကျွန်တော်တို့ကြိုလို့မရတော့မန္တလေးကြာနေကန်တို့ကျတော့ဟိုဘက်ကတပတ်ဆွဲစသဖြင့်ကျွန်တော်တခြားမြို့ရွာတွေကိုသွားပြီးတချို့ကကျွန်တော်တို့အဲ့ဒီနေ့ဖြစ်စင်တယ်ဘောင်းဆိုဘယ်လောက်ဘောင်းကကျွန်တော်38ရှိတယ်38ဒါရတာ300လောက်ရှိတယ်